မြန်မာနဲ့သီးလင်္ကာမှာရှိတဲ့လက်နက်ကိုင်အဖွဲ့တွေအတွက်အမေရိကန်လို့မြေပြင်မှာဝေရင်ပစ်ဒုံးကျည်တွေကိုတဆင့်ကန်ဝယ်ယူပေးဖို့အတွက်ကြိုးပမ်းခြင်း၊ဗိမ်းမြူနဲ့မက်သာဖက်တမင်းစိတ်ကြွယူသူစေတွေကိုရောင်းဝယ်ဖောက်ကားခြင်းစတဲ့ဆွဲချက်တွေနဲ့ဂျပန်ယာကုဇာအကိုင်းကောင်းဆောင်တဦးနဲ့ထိုင်းအမျိုးသား၃ဦးကိုအမေရိကန်ကဖမ်းဆီးလိုက်တယ်လို့အေဂျင်စီရဲ့သတင်းတွေအရသိရပါတယ်။အဆိုပါအမှုတွေကိုကျူးလွန်တယ်လို့ဆွဆွဲခံရတဲ့သူတွေဖြစ်ကြတဲ့ဂျပန်လူမျိုးတာကဲရှိ EB ဆာဝါနဲ့ထိုင်းလူမျိုးတွေဖြစ်ကြတဲ့ဆွန်ဘတ်ရူဂရာဆာရနီ၊ဆွန်ဖတ်စင်ဟာဇရီနဲ့ဆာခ်ဆန်ဂျဲနန်တို့ကိုအမေရိကန်နိုင်ငံနယူးယောက်မြို့မှာမူရစ်ဆေးဝါးနဲ့လက်နက်မှောင်ကိုရောင်းဝယ်ဖောက်ကားမှုငွေကြေးခေါ်အပ်ချမှုဆွဲချက်တွေနဲ့ဧပြီ4ရက်နေ့နဲ့5ရက်နေ့တွေမှာဖမ်းဆီးခဲ့တယ်လို့နယူးယောက်တရားရေးဌာနကပြောကြားခဲ့ပါတယ်။မူရစေဝါတွေဟာနယူးယောက်မြို့ကလမ်းတွေမှာပဲဖြန့်ဖို့ဖြစ်ပြီးတော့လက်နက်တင်ဖို့ရောင်းချမှုကတော့တိတ်မတည်ငြိမ်တဲ့နိုင်ငံတွေကလက်နက်ကိုင်အုပ်စုတွေအတွက်ရည်ရွယ်ပါတယ်။အခုဖန်ထားတဲ့နိုင်ငံတကာရာဇဝတ်ဂိုင်းသားတွေရဲ့အသက်အန္တရာယ်ကိုတော့စိုးရိမ်စရာမရှိပါဘူးလို့နယူးယောက်တောင်ပိုင်းခရိုင်ကအမေရိကန်ရှင်တွေဒါမီလီယံဝီလီယံကကြေညာခဲ့တာဖြစ်ပါတယ်။၎င်းတို့ကိုထိုင်းနိုင်ငံထဲမှာ2019ခုနှစ်ကတည်းကအမေရိကန်မူရစေဝါနှိမ့်နှင်းရေးအေဂျင့်တွေကစုံစမ်းစစ်ဆေးခဲ့ကြကြောင်းဝါဘီသွေးစီညီညွတ်ရေးတပ် UWSA ကလှုပ်ဝက်အေဂျင့်တဦးနဲ့၎င်းတို့ဆက်သွယ်ပြီးတော့ဘိန်းပြူနယ်စိတ်ကြွယူသူဆေးပြအမြောက်များကိုရောင်းဝယ်ဖောက်ကားဖို့အတွက်စီစဉ်ခဲ့ကြတယ်လို့အေဂျင်စီကသတင်းဆက်လက်ဖော်ပြခဲ့ပါတယ်။ရှာကူစာကိုင်းကောင်းဆောင် EB ဆာဝါဟာ UWSA အဖွဲ့အတွက်အလိုလျောက်ပြစ်ခတ်နိုင်စွမ်းရှိတဲ့လက်နက်တွေစစ်တပ်နက်တွေနဲ့မြေဟင်မှဝေရင်ပစ်ဒုံးကျည်တွေကိုဝယ်ယူပေးဖို့အတွက်စီစဉ်ခဲ့ပြီးတော့မြန်မာနိုင်ငံမှာရှိတဲ့အလားတူအခြားလက်နက်ကိုင်အဖွဲ့နှစ်ဖွဲ့ဖြစ်တဲ့ကရင်မျိုးသားစီယုံ KNU နဲ့ရှမ်းပြည်တပ်မတော် SSA တို့အတွက်လည်းစီစဉ်ပေးနေတယ်လို့သိရပါတယ်။မြန်မာစစ်တပ်ဟာ2021ခုနှစ်ဖေဖော်ဝါရီလအာဏာရယူပြီးတဲ့နောက်နေဆက်ဒေသတွေမှာနှစ်ပေါင်းများစွာစီရေးပဋိပက္ခဖြစ်နေခဲ့တဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေအပြင်ထပ်မံပေါ်ပေါက်လာတဲ့အရက်သားတွေထူထောင်ထားတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေနဲ့လည်းတိုက်ခိုက်နေတာဖြစ်ပါတယ်။ရာကူစာဂိုင်းကောင်းဆောင်ဟာတမီးကြများလို့လူသိများထင်ရှားလာတဲ့တီးလင်ကလက်နက်ကိုင်တမီးအီလန်အတွက်လည်းလက်နက်တွေဝယ်ယူပေးဖို့အတွက်ကြိုးပမ်းခဲ့တယ်လို့အမေရိကန်ကပြောကြားခဲ့ပါတယ်။တမီးကြားတပုံအဖွဲ့ကတော့တီးလင်္ကာမြောက်ပိုင်းနဲ့အရှေ့ပိုင်းဒေသတို့ကိုတချိန်ကထိန်းချုပ်ထားနိုင်ခဲ့ပေမဲ့2009ခုနှစ်မှာရှုံးနဲ့ရင်ဆိုင်ခဲ့ရပြီးတော့အဆိုပါအဖွဲ့ကောင်ဆောင်တွေကတပ်ဖြတ်ခံခဲ့ရတာလည်းဖြစ်ပါတယ်။